Hello, my Minglaba. In your education, my anything charming than child sing out. G8 thing you a country lesson-41 map your body. So both are number don't both and do both are ego, select thing japidwa mabe your body, both are number tigo, select lila laya oma, both are number timasoin. 2/3 into 1/x minus 1/4y minus 3/4 beta body. Oral operation, touchamu a season time, shin bedwa mabe, pia body. 2/3 ga 2/3 ba lakanaga induba gwinega gameကိုအရင်ရှင်းပါမယ်အပိုင်းငိမ့်တွေကိုပေါင်းတီဖြစ်စေနှုတ်တီဖြစ်စေပိုင်းကြီး2မှာပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်ဘုံပိုင်းကြီးအိတ်ထားပါမယ်1က1မှာလက္ခဏာက minus ပါပိုင်းကြီးကို2နဲ့မြောက်ရင်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်နှစ်တက်လီနှစ်ပါအစားကိုအမြောက်ပြောင်းပါမယ်နောက်ကိန်းကိုပြောင်းမြန်လန်ပါမယ်နောက်ကိန်းပြောင်းမြန်လန်လို့ရရှိလာသောတန်ဖိုးသည် 4/3 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ် 2/3 က 2/3 ပါလက္ခဏာက into ပါခွင်းထဲကကင်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည် -1/8 ပဲဖြစ်ပါတယ်လက္ခဏာက into ပါ -4/3 က 4/3 ပါခြေတရားတန်ဖိုးရှိပါတယ်2 4လီ8ပဲဖြစ်ပါတယ်နောက်ထပ်ခြေတရားရှိလာကြည့်တဲ့အခါမှာခြေတရားမရှိတော့ပါဘူးထို့ကြောင့်ပိုင်းကြီးအချင်းချင်းမြောက်ပါမယ်ပိုင်းဝေအချင်းချင်းမြောက်ပါမယ်လက္ခဏာသတ်မှတ်ချက်ရှင်းပါမယ် minus မြောက်ရင် plus ပါပိုင်းဝေချင်းချင်းမြောက်ရင်ဆရာတို့1မှာပိုင်းကြီးချင်းချင်းမြောက်ရင်3လီ9ပါရရှိလာသောတန်ဖိုးသည် plus 1/9 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပစာနံပါတ်1ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ